တိတ်တော်တဲ့မိမတိုင်းဟာအရှုံးကိုအပြုံးနဲ့သိမ့်ပါတယ်တိတ်တော်တဲ့မိမတိုင်းဟာသူမရဲ့လှပမှုကိုကျင့်တရားနဲ့ထိမ့်သိမ့်တယ်တိတ်တော်တဲ့မိမတိုင်းဟာနာကျင်မှုကိုတိတ်ဆိတ်ခြင်းနဲ့ထိမ့်သိမ့်တယ်တိတ်တော်တဲ့မိမတိုင်းဟာမနာလိုခြင်းနဲ့အချိန်မဖြုံးဘူးကိုယ်အစွမ်းအစကိုပဲတိုးတက်အောင်ချိန်ဆနေတတ်တယ်တိတ်တော်တဲ့မိမတိုင်းဟာကိစ္စရတိုင်းကိုမြန်ဖို့ထက်မှန်ဖို့ကိုပဲအာရုံစိုက်ကြတယ်။တိတ်တော်တဲ့မိမတိုင်းဟာဝမ်းနည်းစရာအတိတ်ကိုဒိုင်ယာရီထဲမှာပဲတင်ထားတတ်ကြတယ်။တတိယမှပြန်ဖတ်ပြီးပြုံးတတ်ကြတယ်။ပျော်စရာအနာဂတ်ကိုလည်းနေ့တိုင်းဖန်တီးယူနေတတ်တယ်။တိတ်တော်တဲ့မိမတိုင်းဟာသွေးထွက်မှထက်မျက်ရည်ကျမှာကိုတေမလောက်ကြောက်ကြတယ်။တိတ်တော်တဲ့မိမတိုင်းဟာငွေမှတ်ခြင်းကသူမဘဝကိုမလုံခြုံမှန်းသိထားကြတယ်။စစ်မှန်တဲ့ရိုးသားဖြူစင်ခြင်းကိုသာသူမရွေးချယ်တယ်။တိတ်တော်တဲ့မိမတိုင်းဟာမာနကိုသူမရဲ့လက်နက်တစ်ခုအဖြစ်အသုံးမပြုဘူး။စာနာစိတ်ထားတယ်။မာယာများဖို့ထက်ဒဏ်ရာများခဲ့တာကိုပဲသူမပိုအမှတ်ထားတယ်။